လုံးဝဒါအတေးကြလုံးပဲပေါ့အဲ့တော့တက်ကြောင်မလို့ဒီကောက်တော့မာရှာချန်ကလုံးဝအာမာလေးနဲ့သူတို့သွားတာဘာနဲ့၃ခုဆိုတော့မာရှာကိုဖြတ်ဖို့တော့ကအမှန်တမ်းပြောမယ်ဆိုရင်တော့အချိန်တစ်ခုလောက်တော့ကြာတယ်ကြာမယ်ကြာမယ်ဟုတ်တယ်ဆိုတော့လက်ရှိမှာတော့ဒါ K အဲ့တော့အားလုံးပဲ Falcon Rush Weather Medic Series ရဲ့ Best of 3 Series K နံပါတ်2ပွဲစဉ်လေးကတော့စတင်လို့လာပြီပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာတော့ကျွန်တော်ပြောသလိုဒီမာရှာချန်ကကန်အနေနဲ့ဘလောက်တိလုံးပြသွားနိုင်မလဲတစ်ဖက်မှာတော့ဒီနန်နာတို့ဘာရတ်တို့ပြီးရင်ဒီ Guinevere Trailer ဆိုရဲဒါစပယ်ကြီးကြားမှာပေါ့နော်ကျွန်မီနီတို့တွေဖြစ်တဲ့ဒိုင်ရိုတို့မာရှာတို့နဲ့ရောဘယ်တဲ့ position တွေမှာအဆင်ပြေသွားနိုင်မလားဆိုတော့စောင့်ကြည့်ရမယ်အာလီဘိုင်းနေထားရတော့ချင်းကလာတွေဖမ်းမင်းကိုစီရှာနေတော့အောက်မှာလေ Ruby DD လေးရောဒါ Fago Red စပြီးတော့ run လာပြီဗျ Mid နှကောင်ပေါင်းပြီးတော့ပဲ Early game မှာခင်ဗျားစားဒါ damage တော်တော်များတဲ့ Ruby DD လေးကိုစပြီးထိန်းထားတယ်မင်းမလည်းဒါ Mock နေတဲ့ဒီဘက်မှာနာနာပြန်ပြီးရထားဖြစ်တဲ့အတွက်ကြောင့်ဒီ ZT Justin တို့ဒါ AD တုံးလို့မရအောင်เนาะ Early game မှာသူတို့ဒါဟို Family Tate အဆင်မပြေအောင်ပေါ့သူရဲ့ Spare ကြီးတောင်းချောင်းနှောက်ထားပြီးတော့ရတယ် Justin ဒီမှာတော့ပြန်ပြီးဝင်လာလို့ Jet ပြန်ပြီးရောက်လာတဲ့တိုင်းတစ်ခုမှာတော့ Can 3 Bar တစ်ခုပဲကျန်တော့တယ်ဗျ Dash တောင်းချောင်းလိုက်ထားပြီးတော့ဂျာမှာတော့ Can ပြေးတော့ပြင်းနေသေးတယ်ဗျ Movement Speed ရှိနေသေးလို့နောက်မှာ Dash Flicker Jet ထပ်ပြီးလိုက်ထားလို့ပြင်းနေတစ်ချက် Damage ဒီဂျာမှာ Can 3 Long What Does That နဲ့လွတ်သွားမှာလားလွတ်သွားဖို့တော့ရခိုင်တို့တော့များတယ်ဒါပေမဲ့နောက်တတာတဲဒီမှာလာ join ဖို့တော့ကတော့အမှန်တမ်းပြောမယ်ဆိုရင်တော့ကန်နီနဲ့တော့ level မိုင်းဆိုင်ရမှာတော့တော်တော်လေးတော့နေသွားမယ်လို့တော့ထင်နေဗျဟုတ်ပါတယ်အဲ့တော့ဒီနေရာမှာတော့ Ken ကိုစပြီးတော့အိမ်လာခဲ့ဆိုတော့မလဲ Barrack ဆိုတော့အာလီဘိုင်းရဒီ Barrack ဆိုတဲ့ hero ကဒီ stat တွေများရင်များနေတယ်လို့အာလီတွေကလိုက်ချလို့ကောင်းတယ်အဲ့တော့မှနောက်ကလိုက်လာတာဒီ Guinevere တွေဘာကြီးနေဖြစ်တဲ့အတွက်ကြောင့်မို့အာလီ damage ပိုင်းကတော့ Falcon Rush အနေနဲ့ဒီတပွဲမှာတော့ပို့ပြီးတော့အားစာချက်တွေတော့ရှိနေတယ်ပေါ့နော် damage ပို့ပေးနိုင်မယ့်အခြေအနေမျိုးမှာရှိရဗျ Barrack ကြီးကလည်းအရင်မှလို့ဒါ Guinevere ကိုရိုင်းအားစာ Roma Sword နေရဖြစ်တဲ့အတွက်ကြောင့်မို့သူရဲ့ Berlin Early Game Magical Damage တွေကိုဟုတ်တယ်ဟိုခံနိုင်ဖို့တော့ကတော်တော်လေးကိုဒါကျွန်မ Medic C နေနဲ့မဖြစ်နိုင်ဘူးလို့ပြောလို့တော့ရရပေါ့နော်အဲ့နောက်မှလည်းဒီဘက်ကနာနာ Mage တွေဘာကြီးလည်းထပ်ပြီးတော့ပါလာတာဆိုတော့ကြာကြည့်ရမယ်ကဲလောဒ်ဂျက်စတင်မှာတော့ Netherrand ဘာကြီးထပ်ပြီးပြီးထားတဲ့ဆိုပေမဲ့လည်းဒါကျွန်တော်ရှိမှပြောထားတဲ့အတိုင်းမကန်နေဒီနားကိုလာကပ်ပြီးတော့ဒီတာတက်ပြန်ယူဖို့တော့ကမဖြစ်နိုင်ဘူးပေါ့နော်အဲ့တော့ Faster တေကတော့ Matic ပြန်တော့ပြီးထားတယ်ဗျဟုတ်ပါတယ်အဲ့တော့ဒီနှစ်သင်းလုံးကထုတ်လာတဲ့ Drop ရအားလီတူ Mid Potential မှာတော့ကျွန်တော်တို့ဒါ Falcon Rush အနေနဲ့ဒီတပွဲမှာပို့ပြီးတော့အနည်းဆုံးတော့5မိနစ်သို့မဟုတ်ဒီ9မိနစ်တိုင်ပင်လောက်ထိကဘက်တရီပူဆိုင်လို့ကောင်းလိမ့်မယ်သို့မဟုတ်ဟိုဘက်မှာလည်းကျွန်တော် ZD ပြီးရင် Justin သူတို့စီကထွက်လာမဲ့ဒါ Spare တွေလည်းစောင့်တော့ကြည့်ရမယ်တော့ Framis K Netherrand နေပါတယ်နဲ့ Team Fight တွေမှာကျွန်တော်တို့ဒါပြန်ပြီးတော့ကောင်းတိုးပြီးချတာမျိုးတွေ Minotaur နဲ့ Minotaur Fury ထွက်လာတဲ့အပိုင်းတွေမှာဒီ Dairo တို့ဒီပြီးလို့ရှိရင် Marsha တို့ဆိုတဲ့ hero တွေက Marsha မှာတော့ကျွန်တော် physical silent လေးလေးလုပ်လို့ရတယ်ပေါ့နော်ဆိုတော့ဒီလိုအပိုင်းတွေမှာတစ်ဖက်က Mass Man တွေဝင်ပြီးဖျက်တောက်တဲ့အပိုင်းတွေအဆင်ပြေလာနိုင်မလားကျွန်တော်လောလောဆယ်ကတော့ကျွန်တော်တို့ဒီ first starting objective ကိုတော့တစ်ဖက်ကဒါ Falcon Respect ကိုတော့ခွင့်ပြုထားရတယ်ဗျဟုတ်တယ်အဲ့ဒီပြင်းနဲ့ဒီဖက်ကရဲလောဒ် Justin ဂျက်ရဲ့ damage ကြီးမှာထိန်းခံရသလို Justin ပြန်ပြီးလွတ်ထွက်ဖို့တော့ကြိုးစားနေသေးတယ်တာဝါချားရဲ့ဂျက်ကရောက်သွားထောင်းခံထားတဲ့ damage ကြီးဆိုပေမဲ့လေ Jeff Flick ကတော့ပြန်တော့ပြင်းနေသေးတယ်ကန် damage ပြင်းနေပဲ Yuki ရောက်ဖို့ကြိုးစားနေစမရှာခဲ့ဘူးကြာနောက်ဆုံး Ryan Mock damage ကြီးထဲမှာတော့ Justin first blood ကိုတော့ပြန်ပေးလိုက်ရပါတယ်အဲ့တော့ဒီနေရာမှာတော့ Hero K တကောင်စတင်ပြီးတော့ Falcon Rush အနေနဲ့ရရှိထားတဲ့နောက်မှာတော့ကျွန်တော်ပြောသွားခဲ့သလိုပဲအာလီဘိုင်းကတော့တကယ်ကို roaming gang ပိုင်းနေလို့ကောင်းနေတယ် magic damage ပိုင်းအရာရောရှေ့မှာကျွန်တော် battle side မှာဆိုရင်တစ်ဖက်ကဒီ dash အနေနဲ့ barrack ပေါ့နော်သူ jungler ဆိုပေမဲ့သူကိုယ်တိုင်ဟော stat တွေများနေတဲ့အချိန်မှာ damage taken လုပ်ပြီးလို့ရတယ်ဆိုတော့တော်တော်လေးကျွန်တော်တို့ဒီအာလီ battle ပိုင်းနေမှာတော့ roaming gang ပိုင်းနေကိုတော့ဒါ falcon rest စတင်ပြီးတော့ပြုတ်လောက်လာခဲ့တယ်တစ်ဖက်မှာလည်းဒါပြန်ချီရမှာတော့ဒီ dyro တို့ marsha တို့ဒါအပြင်ကျွန်တော်တို့ဒါ late gameဒါဂျူနိုရဲ့ cloud ကိုလည်းစောင့်ကြည့်ရမယ်ဆိုတော့ဒီအနေထားတော့ဒါ late game ဘိုင်းနေရောက်လာတဲ့အချိန်မှာဂျူနိုအတွက်ကတော့ပို့ပြီးတော့အရေးကြီးလာမယ်ကျွန်တော်အခြေအနေမျိုးတွေတော့ရှိတယ်ဆိုတော့သူရဲ့ဒါ damage output က late game မှာတော်တော်လေးကျွန်တော်တို့ဒါ medic seed အသုံးဝင်ပါဗျဟုတ်တယ်အရေးလည်းကြီးနေတယ်ဆိုရဲ့အနေထားတစ်ခုပြသူရဲ့ damage တွေကြားရမှာပဲတစ်ဖက်က trailer တို့ barrett တို့ဘာလို့ဖျက်ရမှာဆိုတော့ the right me penny zone ပြန်တော့ပေးထားတယ်မချက် human blink လေးအလားလေးပဲဖမ်းထားပြီးတဲ့ကြားရမှာတော့နောက်မှနနာပါထက်လိုက်လာတာဗျနော် ruby dd စပြီး show လိုက်ကဲတောင်းလျှောက်တော့ပြန်ပြီးပြီးတော့ပြေးနေသေးတယ်ဗျဒါ movement speed တွေဘာလေးသူမှရှိနေလို့ရှိနေလို့လွတ်သွားတာဗျနော်ဟုတ်တယ်ဆိုတော့ဒါကျွန်တော်ပြောဆိုအာလီဘိုင်းကစွန့်တော့တစ်ဖက်မှာ guinevere နဲ့ game 1တော့ကတိတယ်ဗျ medic ကစားပြရောဒီ game number 2မှာတော့ဒါ jab ကဲ guinevere လည်းတော်တော်လေးအလုပ်လုပ်တယ်ဒါ roaming gang ဘိုင်းတွေကနောက်မှလည်းဒါ right mock ရဲ့နန်းနားတွေပါနေတာဆိုတော့အာလီဘိုင်းတီယိုဒီ damage ရကြည့်မယ်ဆိုလို့ရှိရင်တော့တော်တော်လေး run ရတာခံရတာတွေအရန်ဟိုအဆင်ပြေနေတယ်ပေါ့နော်အဲ့တော့ပွဲကစားချိန်4မိနစ်မှာ UK နှစ်ကောင်ရတာတဲ့အပြေအမှာကျွန်တော်တို့ဒါတာတက်နှစ်ချိန်ဆိုတော့နောက်ပိုင်း 2K လောက်စတာလာပြီဗျโอเคအဲ့တော့เนาะ Ruby DD ဒါသူအောက်မှာသူဒီတစ်ခေါက်ဒီသူတင်းနေတယ်ပေါ့နော်အရန်ကြီး family အဆင်မပြေဘူးဆိုရင်တော့မှတောက်လျှောက် damage output လေးထွက်အောင် armor လေးကောင်းအောင်တော့သူကနေသူတို့အဆင်ပြေအောင်တော့သူနေထားနိုင်တယ်ဒါပေမဲ့ဒီပွဲမှာတော့ Fake Quick Draft ကတော်တော်လေးကောင်းသွားတယ်လို့ပြောလို့ရအဲ့တော့ Berlin damage တွေကြားထဲမှာနေမယ် Netherrand တွေတော့ပြန်ပြီးစေထားပြီးတော့ကံပြန်ရောက်လာတယ်ဆိုပေမဲ့ damage ပြန်ပြီးတော့ပေးပြီးချဖို့တော့ကမလွယ်ဘူးဗျ
เขาบอกเลยรอดีนี่ทามารอเนเธอร์แลนด์มาชี้เกี่ยวสู่ฮิวเกียทับปีลายานายส่วนน้องมาเลยเช่นเดียร์เจสตินเนเธอร์แลนด์ไรท์ทายเปลี่ยนสีบีว่านายเนี่ยวะเนาะรอเดี๋ยวพักก็ทัวร์อะไรเดมี่ดีเยี่ยมยานายสุดเลยชินีบีว่าอาลีไบมาร์ดาเดี๋ยวพักก็เมดิซีตัวโดนเนเนลีสักครั้งด้วยลาวิเอามาเลยรูบี้ดีดีเรมิกตะเคียวโอเปลียนยาวเกจรูดาเลนี่เฟสอปายนี่ยาชีเมสุ่ยเลยดาอินดิวิจูเอพีว่านี่เดียร์เพียร์เดียร์ตัวจอมบุรุโดดาจรูไซเลมาเลยจรูดีวันมาวันนี่จรูดาแล้วแกนี่เนี่ยเดาเอาหุ่นลายไปชาร์จนะสไตรค์ดามิสดีดีทับปีท่าดีดีไรเม่ต้องมาแฟนนี่ตรงเล่นชินี่ดีรอจอดีเอาไอ้ดาวบอลอยู่บนตัวกระดมเพี้ยนไหนไปนะน้าน้องเอ็ดดี้ดามิสดีดีลงมาดาฮีลี่ลี่บาลี่เจนี่ดีเลเวลี่อะไรเนเน่ลี่กองนี่ลุมลุดาฮิโอกิมาปีอะแบบเนาะดีเจนี่มาเราแฟกุนเรย์เชนแมนลุรบจอลุรยายนับว่าทรีเกย์ตาบีรอเป็นเมกเกอร์แฟสต์ดาวบอลว่าเทียบบนตัวจูด้านี่สิดีเพียงมีท้องบนตัวจูด้านโชว์มาโชว์เอาแต่ไม่โชว์อะไรแบบนี้แต่เดมี่แต่เกลก้อนนี่เกลเดนเดมี่เทน่าบีแต่โนโลสไตร์เดมี่ดิเดมี่เวลัยเนี่ยแบบเดนจะก่อจะเจสันเดมี่ดิจ่ามาเปลี่ยนเจ้าเอาน้องมาชินี่เกลเลยเจสต์ก่อมาทับอยู่เจ้าว่าแบบต้องเอาเราที่เฟกุเรสนี่เนี่ยเปลี่ยนปีไล่อะไรหรือเปลี่ยนลุยอะไรแบนดี้โซไรอันมี่เดมี่ปีไล่แต่ไปรีดไปดีดีสไตร์เดมี่ที่จ่ามาโดนเจสันทับอยู่เวลัยเนี่ยแบบไรอันมี่เปลี่ยนปาร์ลาร์สูบไม่ไซคลูนไอ้นี่เนี่ยรอเปลี่ยนลุตัวบาดีเลยรอดีนะเปเดมิวมาโรดตากันแฮมเชสสวยจังมาม็อกตะกอมาทับปีโรปีไล่ใหญ่เนี่ยเว้ยจอร์แมดซีฮีโร่เกลีก่อนแล้วว่ายูดีเอสูดูเปลี่ยนยาวอะไรจอร์แคนนี่เนี่ยเลยจอร์ตัดเปลี่ยนยาวอะไรคุณอารมณ์แบบเดียมาจี้ยามิสูรุชินเลยแล้วน้องมาเจสซี่เนี่ยเดินมาไรดังซีเนี่ยพอมาแคมก็จิบรูบี้ดีดีโอปีโรซีดีอ่ะไมเนียฟิวรี่อะไรตะเกะอัตวันวาระดีน่าไปเลยมาเนาะตัวเอ็ดดี้ฟิวรี่เดมิสิจ่ายมาดูแม่มาปีนี้ซาบีจ้าวอะไรเนี่ยสู้ไว้หรือโดนลุยไปแล้วเดี๋ยวเอามาเช็ดทับปีโรเทนไนน์จิบรูบี้ดีดีตัวงอนกองซอไปลงมาลดลงมาไม่หูเลยเนาะทีนี้มาเราดารูบี้ดีดีนี่เนี่ยทับปีโรปีได้ยังไงซอแล้วไปยารอดาเปลี่ยนปีโรเบลานซ์ต่อเพียววะฮีโร่กี้อะไรฟูฟูไปก็ได้ยังคนเอ็มเน่มาเราเมดิซีนี่เนี่ยเลยฮีโร่กี้เปลี่ยนเลยไปใส่หน้าเลยเปล่าเราเอาเลี้ยงเราดาเฟกุนเรชเนี่ยทัดรองหน้าเลยควินิบีอาแล้ววันแรกคนหน้าเลยไบโอเลสแจ้งเราอย่างทั่วมาลาดีนอมอร์นันฮาไรมอคเกตเดมิดีอาตะเคียวมีอันนี่กันนอมอร์เราแต่พอมาซีดีทัดจ้าวรูบี้ดีดีแล้วจ้าได้ใช่ไหมเอาเลี้ยงเฟสต์จ้าวเราปีอารอมาเปล่าโอ้เดี๋ยวปีอาบุตรเราอยากให้นุ่นมีอันไว้เฟกุนเรชดาวเชาดาตัวฮีโร่ไปจามุลูดาอาลีกินเนวัดดีจามุตานี่เกเรสุบีเมดีตานี่เนี่ยยาลีดคู่เราเอาของตัวเทน่าไหนมาเรายามเองว่ากับเมติซีเอไอเนี่ยนี่ตัวเองเบดเซเดดีเดาะกองเปลี่ยนวิพีตัวเมซุยดีเบดเซเดดีจ่ายมาเฟกุนเปลี่ยนเจ้าตัวไหนเนี่ยส่วนตัวเบดเดดคู่เราตัวซาบิโอแคนซายอยู่ละเอ็นมาเราดีลมีอมามูทับบิโอเราลุลเราไม่ยาเราบุกเราเนาะเจสตินวิดเซลีนเราเปลี่ยนเราลุ่นนี่ดีเดียบทำสติเปลี่ยนเราไล่ลาดีเดียดามิเมเดมิชเปลี่ยนปีบุตรก็เราดีเอามาเราเลื้อยเราไม่เลื้อยเราอยู่ละโอเคเราเอาเลยมาสแกนเราที่ป่าวอะไรไม่มาเลยจอเฟสจะมาปีดาบีเราไม่มาทับบิโอเป็นไรมิกแต่ก่อนเนี่ยเราควีนดีบีอาเวลเลตเดสควอตี้เพนนี่ที่ตรงนี้จ้ามาทัชชาบินรูบิดีดีเปลี่ยนบีเราเปลี่ยนว่าไงดิสโรตะเกี่ยวก่อนเนี่ยตัวเองเนเน่ลีเนี่ยเพนนี่ที่โซไรเมกเปลี่ยนทุกเปล่าวะน้องมาเลยไรแจ็คเก็ตควินิบีอาไวโอเลตแดนซ์กวาดที่ตะเคียวโกโมจานี่เด้จารุดาเฟกุนเรชลูเปียวลุยาเลยโอเคเว้ยเนาะไอ้น้องมาเราดาไรเมกดายูกิปีลายามิสเว้ยเนาะไอ้บัตเตอร์อะดาจารุเมติซีตัวต่อเปลี่ยนมีแค่ตอนไหนอยู่หรือชีเด้แต่เป็นตัวแพนดี้ตรงใจมาแจ็คเย่คงอะไรบัลลินเลียเลยลงว่ากวาดที่เจ้าวะเลยไปเว้ยดีจีมาเลยดาดิลูมิโอตาเรสวาเลชีอาลีเคมินีมาลงอะเดมาดาวเช่าดาวเช่าตาซีเนี่ยตรีเกนีบาลาวดีตานี่เกเรดาเฟกุนอีสปอยอาลีเกนอาตาเจดีลูกเปียวมาเปียเนาะโอเคไปรอดาดูเลชีเชนียารอทารันบายยาเลลีลงทาวาลีเนี่ย10นาทีดา9นาทีไทม์ไลน์เราผิดลาอยู่เนาะยูราไนเนี่ยอดิกเมกาเฟสทาวายาราดีลอบเดรีพี่บลูเบทแรปเปอร์กูเจอดีทุบแจงเกรซูริตัวพี่รอดีแกงเกมแพลนลงได้เชนีมารอปูพี่รออสินบีลาพี่รูบีดีดีฟิชิงเนาะปะราบีเนาะมาเลยแคมเปญဝင်လာဘူးတော့조다နေနေပဲ Queenie Bia Wireless နဲ့တော့ခုံထားတဲ့ dance ဒါမှ Nether ဖြတ်တော့စေးတိုင်းနဲ့ပဲ law တော့ twin chain နဲ့နောက်မှ cloud you know blessing with on my dash အရင်ဆုံးပြတ်သွားခဲ့ပြီဗျာ law retribution ကဲရောက်ပတ်ဝိုင်းနေပဲဒီဘက်မှာလည်း Beanie ပြန်ပန်းနေကြတော့တောင်းပါထက်ပြီးတော့ stand right main ကြသွားတဲ့နောက်မှာတော့ Beanie တကောင်ပဲကျန်နောက်မှ Juno damage တော့ four man down better တစ်ခုတော့ဒါတစ်ဖက်က Fago rush အနေနဲ့တော့ပေးဆက်လိုက်ရပြီဗျာเดสเนาะตูลงว่าล้อยาชะมา4บ่เวยตัวได้ไดนาตะคู่มาตู HP จ้ะตลอดนี้เนยตัวแก่เลยไอ้เฉยมาแจ็คก็บลินเนี่ยวินเลยสมมุติเจสตินเนี่ยเดมยูเนเธอร์แลนด์ก็ดีปะเดมาตู่ก้าวไว้เลยโหลပြောလို့ရရဲ့ဗျာဟုတ်တယ်ဗျာအဲ့တော့ဒီ Fagon Rest 3ไลท์တဲ့စပယ်တွေအားလုံးကိုเจสตินဒီသူ့ရဲ့ဒီ
เอดีสเปตตะขวดตะคู่ดีไอ้เดย์อิมูตะขวดเนี่ยเว้ยตูเปลี่ยนไปอกงลงดีเป็ดเนี่ยมาซ้าวาไปเลยหลุบอกเลยอ่ะไอ้ห่าดิอารมณ์ปี้ตัวในรอบไปมาเมติสีอ่ะยูโนเดเมจดิเอดีแบกก็รีบีดีดิอ่ะเดเมจดิเนาะจารย์แกนเอรีทริบิวชั่นอาร์มอร์ปีเจ็ดดิจ่าได้มาတော့เฟกอนเรสดิสเปบามาไม่จั่นတော့เว้ยเนี่ยเว้ยถ้าตูเปลี่ยนคันไล่ได้เลยเว้ยบอกออกมาเว้ยเนาะဟုတ်ပါတယ်အဲ့တော့ဒါဒီနေရာเป็ดเนี่ยมาတော့ลอรี่ใบเลยย่าออกไปတစ်ဖက်ก็ဒါเมติสีนี่เนี่ยတော့ลอเนี่ยเปลี่ยนตัดลาบ่ได้ใช่มั้ยไอ้หน้ามาดีกว่าเนเธอร์แลนด์ခုနကတော့ပြောလို့တော်တော်လေးကောင်းသွားတာဗျာဘက်တီတစ်ဖက်ကစပယ်တွေပေးတဲ့အချိန်ကွင်နီဘီယာရဲ့ဘွိုင်ယိုလက်စီပိုင်ကြာနေတဲ့အချိန်မျိုးမှာတကယ်ကိုစိတ်ဝါနိုင်တယ်အဲ့တော့ဘီနီသွင်းလဲသူရားတလောက်သူဒီလိုက်ကန်ပေးနေသေးတယ်ဆိုပေမဲ့ဟိုဘက်မှာဂျူနိုရဲ့ကလောက်ကလည်းဒမ်းမေးအများကြီးထွက်လာပြီဂျန်ကလာသူဂျန်ကလာရချင်းဆိုဒီအချိန်မျိုးမှာတစ်ဖက်ကကန်နီနဲ့တော့မှပို့ပြီးတော့ဆွနာမြင်လိုက်တယ်ဖမ်းမင်းပိုင်းရဂိုးပိုင်းရပို့တော့တာနေသေးတာဆိုတော့နောက်ဘက်ပိုင်းရလည်း 4K နော်ပြန်တာသွားပြီနေနေတဲ့အချိန်မှာတော့လည်းကန်နီနဲ့ဟီယိုကီတွေမပေးလိုက်ရတာလေးကလည်းတော်တော်လေးကောင်းသွားတယ်လို့ပြောလို့ရတယ်ပြီးတော့ခုနကဘက်တီမှာဘာကြောင့်မို့လို့မက်တစ်စီကဟီယိုကီမပေးလိုက်ရတယ်ဆိုတော့အဲ့ဘက်တီမတိုင်ခင်မှာဇီတီကဒါအိုအစ်လေးပြီးထားတယ်ချီလေးအနှဲငယ်နဲ့နေရရနဲ့ပေါင်းလိုက်တော့ကျတော့လုံးဝကုန်မှုကြီးဖြစ်သွားတာကုန်မှုဖြစ်သွားတာဟုတ်တယ်အဲ့တော့တကယ်လိုင်းစီပိုင်းရောတင်းဖိုက်တွေမှာတော့ဒါ AOE စပယ်တွေကိုအကောင်းဆုံးတုံးချပြီးတော့မက်တစ်စီအနေနဲ့ဒါဒီ objective ဘက်တီမျိုးတွေမှာဒါဘက်တီအသာတီရောက်ပြန်ပြီးတော့ဆိုင်ပြလာတာမျိုးတော့မြင်ရတယ်အဲ့တော့လက်ရှိတပွဲကစားချိန်70မိနစ်ကျော်လာပြီ Hero K ကတော့ကျွန်တော်တို့ဒါ88နဲ့ဒါ balance ပြနေတယ်ညီနေတယ်ဆိုပေမဲ့နောက်ပိုင်းကတော့ 4K လောက်ပြန်ပြီးတော့ပဲမသိစီးနေတဲ့အားသာချက်တွေရရှိလာလို့ turn up ပိုင်းမှာလည်း6 low Ryan Mick လုံးဝမရတော့ Juno Damage အားများနေ Netherland ညောဘက်တထက်ဆိုင်နေတယ်ဘက်တစ်ဖက်မှာလည်း dash Pini တကောင်ပြန်ပတ်နေမှာ can Pini only နဲ့ light ကြည့်နေတယ်ဘယ်နောက် Ryan Mott တကောင်မှာပေးရဖို့တော့များနေခဲ့ပြီဗျာဒီဘက်ဂျားထဲမှာလည်းပြန်ပြီးတော့ Barrett ပါပြက်ဝိုင်းနေ 5 man white outOh my god ပွဲကြီး7မိနစ်မှာ5 man wide out နဲ့တူပဲ Mathisy တော့တော့မှာပါတယ်ပြန်ပြီး try တော့ပဲနောက်တော့ Megalay ကိုတီးချိုးနေနေပဲနောက်ဆုံး game number 2မှာတော့ပွဲကြီး7မိနစ်မှာနေမယ် Mathisy ပြန်ပြီးတော့ပဲ Fagoras ကိုတော့ 2-0 နဲ့တော့ပြန်ပြီးဖျက်ဖျောက်သွားနိုင်ခဲ့ပြီဖြစ်ပါ रे ဟာဒါကြီးတော့တကယ်ကို surprise ဆန်ဆန်ဘတ်တင်မျိုးနေပဲအာလီဘိုင်းနေနေတာကိုဘလို့မှကျွန်တော်တို့လည်းမထင်ထားတဲ့ဘတ်တင်မျိုးတော့ Mathisy တကယ်ကိုလုံးပြောင်းသွားခဲ့နောက်က Juno damage တွေပြန်ထွက်လာတဲ့အပိုင်းတွေရောပြီးတော့ Marsha အလေး Bendy ကိုလုံးဝဒီ target aim နဲ့ win aim တာဗျ Bendy လုံးဝမခံနိုင်ဘူးဒီပါလေကောင်းသွားတယ်ကောင်းသွားတယ်ဟုတ်ဒီကတော့ကျွန်တော်တို့လုံးဝဒီ Marsha Jan Marsha ဆော့ပြီးတော့ဒီပွဲတကယ်ကိုဗျာ Guinevere မာရီဘာရက်ဒီဂျန်ကယ်ဒီပြီးတော့ trade south ဘာလို့လဲပါနေတဲ့ဂျိုင်းမှာနာနာမစ်ကိုလည်းလုံးဝဒီမာရှာဂျန်ကယ်ကြီးနဲ့ပြန်ဆော့ပြသွားတော့တော်တော်လေးကောင်းတယ်လို့ပြောရမှာပဲဗျာဟုတ်ပါတယ်โอเคအဲ့တော့အားလုံးပဲကျွန်တော်တို့ဒါ game number 2ပွဲစဉ်လေးကလည်းပြီးဆုံးသွားပြီဆိုတော့ကျွန်တော်တို့ခဏနေလို့ရှိရင်တော့เนาะပြန်ပြီးတော့လာခဲ့ပါမယ်ခင်ဗျာ